ကျွန်တော်ကခုလုံးလုံးစအိမ်ကဝယ်ထားတာမဟုတ်ငှားရတာအိမ်ကငှားရတာအိမ်ပိုင်အောင်နောက်မှတက်တက်ကျွန်တော်ရဲ့ဘဝလေးနဲ့ကျွန်တော်ရဲ့စူးစမ်းအားထုတ်ထားတဲ့လူပညာငွေကြီးတွေနဲ့ကျွန်တော်စိတ်ကြိုက်ပြင်ဆင်ပြီးဝယ်မှာဆိုတော့လုံးလုံးစကျွန်တော်ငှားရတာအမေနဲ့ကျွန်တော်ညီလေးကိုကျွန်တော်အိမ်ဝယ်ပေးထားတယ်ကျွန်တော်ရဲ့ချွေးနှဲစာနဲ့အဲ့ဒါအဲ့လိုပဲကျွန်တော်ပီတိအမြဲတမ်းဖြစ်ရတယ်ဒါပေမဲ့ကျွန်တော်ကကျွန်တော်တော့အိမ်ဝယ်နိုင်သေးဘူးကျွန်တော်ကအိမ်ကိုဟိုဟာဘယ်လိုပြောပြီးမှစိတ်ကြိုက်စောက်မှာပေါ့နော်ဒီကြိုက်မြေလေးအတက်တန်းတော့မြေဝယ်ပြီးတော့စောက်ရတာအကောင်းဆုံးပဲအိမ်ဆိုတာကဟိုဟာဘယ်လိုပြောမြေကြီးတက်များများရလေပိုကောင်းလေပဲအဲ့တော့ကျမ်းပါတယ်ရေရှည်သွားဖို့အတွက်အသက်အများကြီးလက်ရှည်ခြင်းနဲ့အတွက်ကျွန်တော်တော့အဲ့လိုပဲစဉ်းစားထားပါတယ်တိုက်ခန်းတဲ့နေရာဆက်ကိုဟိုလုံးချင်းနေရတာပိုကြိုက်တယ်အဲ့တော့မြေကြီးနဲ့များများထိဆက်ခြင်းနဲ့ပေါ့နော်များများနီးထိတွေ့ခြင်းနဲ့အဲ့ဒါမှဒီကကျမ်းပါပါဒါမှလည်းသူကလည်းသူဖြစ်လာမဲ့အခြေအနေပေါ်မူတည်ပြီးတော့လေတိုက်ခန်းတဲ့နေလဲနေကွန်ဒိုနဲ့နေလဲနေပေါ့အဲ့လိုပါဒါမှလုံးချင်းရတော့အကောင်းဆုံးပဲငလင်လဲကြောက်တယ်အိမ်ဆိုတာနှွေးထွေးမှုတွေအများကြီးလွှမ်းခြုံထားတဲ့နေရာတစ်ခုပေါ့နော်အိမ်ဆိုတာအဲ့လိုပဲကျွန်တော်မြင်ပါတယ်အမေအိမ်ကိုအိမ်ကောဘယ်လိုပဲခီးရီထွက်သွားဘယ်လိုပဲခီးရီဝေးကြီးပဲထွက်သွားကိုအိမ်ကိုပြန်ရောက်လာတဲ့အချိန်မှာအရန်တွေးထွေးတယ်အရန်ကိုပီတိဖြစ်ရတယ်ကျဉ်းနေရတယ်ဆိုတော့ခံစားမှုတွေရပါတယ်ဟုတ်ကဲ့အိမ်ဆိုတာကတော့သူကနေသူတယောက်တည်းသမားအတွက်လည်းအဓိပ္ပာယ်ရှိတာကြီးလည်းရှိလူတိုင်းကကိုယ့်ရဲ့စိတ်ပါပဲ mindset ပါပဲကိုကပျော်ဖို့ကောင်းတယ်လို့ထင်ရင်ပျော်တဲ့အိမ်လေးတွေအိမ်ဖြစ်မှာပဲကိုကစိတ်ညစ်ဖို့ကောင်းတယ်လို့ထင်ရင်စိတ်ညစ်ဖို့ကောင်းတဲ့အိမ်တွေဖြစ်လာမှာကိုကပိုင်တိုင်းတိုင်းအိမ်လို့စဉ်းစားထားရင်မွေးချောင်းနေမှာပဲမြဲတယ်ကိုကလင်းလက်တဲ့တောက်ပါတဲ့အိမ်လို့သတ်မှတ်ထားရင်ကိုကအမြဲတမ်းတောက်ပါနေတဲ့အိမ်တွေအိမ်ဖြစ်မှာအဲဒီကတော့ကိုယ့်ရဲ့အတွင်းစိတ်ပါပဲလို့ပြောချင်ပါတယ်အရာအလုံးကစိတ်ကပဲအကုန်လုံးဆုံးဖြတ်သွားတာကျွန်တော်ကချစ်ဖို့ကောင်းနေလို့စိတ်ကညီမလေးတို့ညီလေးတို့စိတ်ကတွေးလိုက်ရင်ကိုကျွန်တော်အမြဲတမ်းချစ်ဖို့ကောင်းနေလိမ့်မယ်ကျွန်တော်ကအမြဲတမ်းစိတ်ကပ်ဖို့ကောင်းနေဆိုရင်ကျွန်တော်စိတ်ကပ်ဖို့ကောင်းတဲ့ကောင်ဖြစ်နေလိမ့်မယ်အဲ့လိုအဓိကတော့လူတွေရဲ့အတွင်းထဲမှာရှိတဲ့အတွင်းစိတ်ကအဓိကပါပဲဒီတစ်ယောက်ကချစ်ဖို့ကောင်းနေချစ်တဲ့စိတ်နဲ့ကြည့်လိုက်လို့ရှိရင်သူကအလိုလိုရင်းကိုချစ်နေတာဒါပါပဲအဓိကတော့ကိုယ့်ရဲ့အတွင်းစိတ်ပါပဲလို့ပဲပြောချင်ပါတယ်အဲ့တော့အိမ်တိုင်းကကားတစ်စီးကကိုယ့်ရဲ့အတွင်းစိတ်နဲ့ကြည့်လိုက်ရင်ကိုချင်တဲ့နေပုံကြီးကြီးကျွန်တော်ဆိုအခုကျွန်တော်ကားကိုကျွန်တော်ရမ်းကြိုက်တယ်ကျွန်တော်ဝယ်ထားတဲ့ကားတစ်စီးကျွန်တော်ကြိုက်လို့ဝယ်ထားတဲ့ကားကိုကျွန်တော်ဖေးချင်းကြီးကြီးသဘောကိုကြားရနေပါပဲအဲ့လိုလို့ကျွန်တော်တွင်းမိတာပေါ့နော်အဲ့တော့ကိုယ့်စိတ်ကအဓိကပါပဲအတွင်းစိတ်ပေါ့ဟုတ်အိမ်ကတော့ကျွန်တော်အိမ်အကြီးတွေတဲ့ဆိုင်ကိုခုနကပြောလို့ပေါ့ကျွန်တော်ရှာနိုင်တဲ့အားလေးနဲ့ကျွန်တော်နိုင်တဲ့ကျွန်တော်ရှာနိုင်တဲ့အားလေးနဲ့ကျွန်တော်နိုင်တဲ့အိမ်လေးကိုပဲကျွန်တော်ဝယ်ပြမှာပါကျွန်တော်ကျင်းတိုင်းလည်းမကြိုက်ဘူးကြိုက်တိုင်းလည်းမကြိုက်ဘူးအနေတော်လေးပဲ compact ဖြစ်တဲ့အခန်းလေးများတဲ့ဧည့်သည်လာရင်တဲဖို့ပြုဖို့ကျွန်တော်အခန်းများများရှိတဲ့အိမ်လေးအရင်လည်းမကြည့်ဘူးအရင်လည်းမသေးဘူးအမြဲတမ်း middle class ပေါ့အမြဲတမ်း middle ပေါ့အလယ်လက်လေးကိုပဲကျွန်တော်လိုချင်ပါတယ်အရင်ကြည့်ရင်လည်း risk များတယ်လေအဲ့တော့လုံသမားတွေပဲငားရတာပဲတော်ကြတယ်အိမ်က all home ကြားပြည့်မှာဆိုတော့အရှင်းနဲ့နောက်နေတော့တော်တော်ခေါ်ရတာပဲအဲ့တော့အိမ်ကိုလည်းကျွန်တော်မကြည့်မငယ်လေးပေါ့အနေတော်လေးကိုကြိုက်တယ်ကားဆိုလည်းအရင်ကြည့်တာလည်း land cruiser လို့ပါလို့မကြိုက်ဘူးအရင်သေးလေဟို mini miner လို့လည်းပါလို့လည်း mini cooper လို့လည်းမကြိုက်ဘူးကျွန်တော်က souvenir လေးတွေတိတ်ကြိုက်တယ် heritage ဖြစ်တဲ့ပုံစံလေးတွေကိုစုဆောင်းပြီးတော့အရိုကျဖြစ်တဲ့အဆောက်အဦတွေကအဆိုဗီနီးယားပုံစံလေးတွေကြိုက်တယ်အဲ့ဒါလေးတွေစုဆောင်းပြီးတော့ကျွန်တော်ကအိမ်မှာအမြဲတမ်းဒက်ကိုရေးရှင်းအင်တီးရီယာကိုကျွန်တော်လုပ်ချင်တယ်အင်တီးရီယာဆိုလည်းကျွန်တော်အခြားအယောင်တွေအများကြီးမလုပ်ချင်ဘူးကျွန်တော်ကအဖြူနဲ့အမဲ black and white ပဲကျွန်တော် classic ဖြစ်တဲ့အယောင်တစ်ခုပဲရွေးပြီးတော့ကျွန်တော်အိမ်လေးကိုအလားဆင်ကျင်ပါတယ်ဒါကျွန်တော်ရဲ့အိမ်မထဲကအိမ်လေးပေါ့နော်အဲ့လိုလုပ်ချင်ပါတယ်အမဲဆိုအမဲနဲ့အဖြူပေါ့အဲ့လိုသွားမယ်ပေါ့ဒါအကောင်းဆုံးပါပဲအာကျွန်တော်ကတော့ရေရှည်သွား long term plan ကိုအမြဲတမ်းကြိုက်တဲ့အတွက်အိမ်ကိုလည်းလှဖို့တဲ့အကြမ်းခံပြီးတော့ရေရှည်သွားလို့အမေလေးနဲ့ဆလိုလိုကောင်းတဲ့အိမ်မျိုးနဲ့ကားမျိုးကိုပဲကျွန်တော်ကတော့ရွေးချယ်ပါရယ်ဟုတ်လှတာတခုတည်းနဲ့တော့ဘယ်ရာမှကိုရွေးချယ်လို့မရဘူးလှတာခက်ညတာခက်လိမ့်မယ်အဲ့လိုပဲလှတာမှတ်ပြီးတော့အရာအလုံးကသွားလို့မရဘူးအကျန်းခံရမယ်ကိုနဲ့တင့်တော်ရမယ်ကိုနဲ့ရေရှည်သွားလို့ဖြစ်ဆုံးအရာတခုကိုပဲရွေးချယ်ပါပါဟုတ်